ရာထောက်ဆင်းတဲ့ခုကောလာတက်တဲ့1980ခုနှစ်ခရစ်နှစ်2019ခုနှစ်ပြည်ပြည်လ16ရက်ငနာစိတ်ရတဲ့ခင်အခါကာလတနေရမှာငနာတော်မျိုးနဲ့အင်းကြီးများကြောင့်တဲ့အကျံပြဝိပဿနာတရားဆံပွဲတဲ့ဒီကနေ့အားလုံးတို့ရုပ်ကြီးလိုစဉ်တို့အတွက်ဘုန်းကြီးဟောပြတဲ့တရားကဉာဏ်စဉ်ဆယ်ပါပေးတဲ့ပါတရားပါလေဉာဏ်စဉ်ဆယ်ပါပါအဲဒီတရားတို့ကဟောကြားခြင်းဒီမှာတရားပိုင်းဖြစ်တော်မူသောသုံးလောကဆရာပြည့်တော်မြတ်ကိုအားလုံးအုပ်ချီးမိုးပြီးတော့သိခိုးနေကြရအောင်
ပြောကြခန္ဓာဉာဏ်ရောက်ပြရခန္ဓာလေးဉာဏ်ရောက်နေရင်လောဘတွေဒေါသတွေအတ္တတွေမာနတွေဖြစ်ခွင့်ရှိတော့ဘာရောက်နေလို့ခန္ဓာလေးဉာဏ်ရောက်နေဉာဏ်ရောက်နေလောဘတွေကဖြစ်ခွင့်ရှိလောဘတွေကဖြစ်ခွင့်မရှိရင်ဒီစိတ်ကစင်ကြယ်သွားတယ်ဉာဏ်ရောက်တာဟုတ်ပြီဘလို့ရှုမရမလဲဘလို့ပေါ်မရမလဲယုတ်တရားကိုပဲရှုရှုနတ်တရားကိုပဲရှုရှုကြိုက်တာရှုလို့ရတယ်ဖြစ်နေတဲ့သဘောတရားလေးကိုဖြစ်နေတဲ့အတိုင်းသိဖို့ရည်ကြီးတယ်ယုတ်ကိုပဲကြည့်ကြည့်နတ်ကိုပဲကြည့်ကြည့်ကြောက်နေတဲ့သဘောတရားလေးဒုတိယလေးယုတ်တရားကိုကြည့်လိုက်မယ်ဆိုရင်လည်းအမြဲတည်းကလှုပ်ရှားနေတယ်အဲ့ဒီလှုပ်ရှားနေတဲ့သဘောတရားလေးကိုနောက်ကအကုန်လုံးလိုက်ပြီးတော့မှတ်ရအခုတော့ရှိတယ်ခန္ဓာကိုတတိလေးကတ်ထားဖို့ရည်ကြည့်တယ်တတိမကတ်ရင်တော့ဒီဉာဏ်ကမသိနိုင်ဘူးတတိဝိရဟိတပညာနာမအတ္တိနာတိတတိဝိရဟိတပညာနာမအတ္တိတတိဝိရဟိတတတိကင်းရင်ပြီးတော့ပညာနာမပညာဆိုတာနတ်အတ္တိဖြစ်ရုံထုံးတာရှိဘူးဆိုတော့ကတတိရှိမှပညာလည်းဖြစ်တယ်တတိကင်းသွားပြီတတိမေ့လျော့သွားပြီဆိုရင်တော့အတိဆိုတာလည်းပဲမရှိနိုင်တော့အဲ့တော့တတိပညာနော်ဟောဒီဝိပဿနာအာထုတဲ့အခါမရှိမဖြစ်တရားတွေပဲခန္ဓာကိုယ်တတိနဲ့ကတ်ထားတယ်ဉာဏ်ကနေနောက်ကနေလက်ပြီးတော့သိတရားတွေခန္ဓာကိုယ်ဘာရင်လုပ်နေလဲပေါ့ဘယ်လိုလုပ်ရှာနေလဲပေါ့သွားရင်သွားတယ်ပေါ့ထိုင်ရင်ထိုင်တယ်ပေါ့လုပ်ရှာနေတဲ့အမှုရာတွေအကုန်လက်ပြီးတော့ကြည့်ရတယ်ဒါကစိတ်ကိုယ်လည်းငတ်ကြည့်လိုက်စိတ်ပြေဘာဖြစ်နေလဲပေါ့ခန္ဓာကိုယ်ကြည့်လိုက်ဝေဒနာဖြစ်နေတာပေါ့အဲ့ဒီဝေဒနာဖြစ်နေတဲ့ဝေဒနာဖြစ်နေတဲ့သဘောတရားလေးကိုလက်ကြည့်တော့ကြည့်ရစိတ်ကတွေးရင်လည်းပဲတွေးတဲ့ဆိုကြံလိုက်ပြီးတော့ကြည့်ရအဲ့တော့ယောဂီတို့ကဘုန်းကြီးကိုမေးထားတခါတည်းစိတ်ကတွေးရဗျာစိတ်ဆိုတာကတွေးပါလေတွေးရဆိုတာစိတ်ရဲ့ဘာဝအဲ့ဒီတွေးနေတဲ့စိတ်တွေကိုဘယ်လိုရှိရမလဲဗျာ။တခါတည်းဒီစိတ်တွေခရယောက်ကနေဖြစ်တာတို့ဒီလိုတော့ကြားမှုလေတဲ့ဒါကိုပဲဆက်ပြီးတော့ရှိရမှာယောဂီယောဂကဘုန်းကြီးကမေတ္တာအဲ့တော့ခရယဆိုတာနှလုံးပဲနှလုံးပဲအဲ့ဒီခရယနှလုံးကိုသူကရှုလိုက်သူကဝိပဿနာဟုတ်တယ်နဲ့ဟိုကာယခန္ဓာတိခန္ဓာဖြစ်သွားတယ်32ခုထာတာကိုစီးပြန်နေတာကာယခန္ဓာတိလို့ခေါ်တယ်တဲ့ဘုရင်ခြေတဲ့တယ်သွားအေးအသာအကျော်အယုယူရင်းချင်းဒီအညှို့နှလုံးပေါ့အသေးအဲ့ဒီနှလုံးဒါလေးကိုဆက်ပြီးတော့ရှုရင်အဲ့ဒါကာယကတာတတိတဏိကျုံးမယ်ဆိုရင်ကုဋ္ဌာတဘာဝနာပေါ့တော့လက်နှစ်ကုဋ္ဌာတကိုစီးပြတဲ့ကမ္မထာကသမထဖြစ်သွားတယ်အဲ့ဒါတွေးနေတယ်ဆိုရင်အဲ့ဒီတွေးနေတဲ့စိတ်ကလေးကိုကြည့်ဖို့တားရည်ပြည်ပြန်လို့ပါဘူးစိတ်ပါတကားပြန်ပြတ်မဲ့နေမဲ့ပြည်ပြန်လို့ပါဘူးတဲ့ပြတ်မဲ့နေတာကိုပြတ်မဲ့နေတယ်လို့သိတယ်ဆိုရင်ဒါတရားပဲတရားဆိုတာဖြစ်နေတဲ့သဘောတရားလေးကိုသိဖို့အဲ့ဒီဖြစ်နေတာကိုဖြစ်မှမသိလို့ကိုအဲ့ဒီကိလေသာတွေဖြစ်နေတာကိလေသာဖြစ်နေတာကိုဖြစ်မှသိရင်ဆက်ပြီးတော့ဖြစ်မှရှိတော့ဘယ်နည်းရတယ်ဘုန်းကြီးကလူငယ်လေးတယောက်ကချက်တော့ဒီစိတ်ထဲမှာဒေါသဖြစ်သွားတယ်ဗျာအရှင်ဘုရားတရားရဲ့အခုမှနာထားတာဆိုတော့ဩဒေါသဖြစ်နေဖြစ်မှန်းသိဒီလိုကိုယ်စိတ်ပြန်ရှိဒေါသလေးငြိမ့်သွားတယ်ဗျာအစားကတော့ကိုယ့်ရဲ့စိတ်ထဲမှာเนาะတစုံတယောက်ကိုအကြောင်းပြုပြီးတော့မကြည်တတ်ဘူးဆိုရင်အဲ့ဒီလူကြောင့်တွေးတယ်အဲ့ဒီလူကြောင့်စဉ်းစားတယ်ဘာကြောင့်ဒီလိုပြောရတာလဲဘာကြောင့်ဒီလိုလုပ်ရတယ်လဲသူအကြောင်းတွေးနေဒေါသဖြစ်သူအကြောင်းစဉ်းစားနေဒေါသဖြစ်အဲ့တော့ကိုယ်စိတ်ကိုပြန်ကြည့်လိုက်ဘာဖြစ်နေဒေါသဖြစ်နေအဲ့ဒီဒေါသဖြစ်နေတာလေးကိုဖြစ်နေမှာသိလိုက်တဲ့အခါမှာခုနပြောတဲ့အာယုံကိုနော်အာယုံတော့စိတ်ကမလိုက်တော့လောဘဒေါသကဖြစ်တယ်ဆိုတာအဲ့ဒီအာယုံတွေတော့လိုက်ပြီးလိုက်နေလို့အာယုံတွေတော့မလိုက်ရင်ဒီလောဘဒေါသဖြစ်เสียအကြောင်းရှိတယ်
လောဘဖြစ်တယ်ဆိုတာလည်းလူချင်းများအာရုံကြောက်ဒေါသဖြစ်တယ်ဆိုတာလည်းစိတ်ဆိုးတရားအာရုံကြောက်အဲ့ဒီအာရုံတွေတော့လက်နေလို့လောဘဒေါသဖြစ်နေတာအဲ့တော့ဒီလောဘဒေါသတွေဖြစ်ဖို့အတွက်အဲ့ဒီစိတ်အာရုံတော့မလိုက်ဆရာဘူးအာရုံတော့မလိုက်ဖို့အတွက်ကိုယ့်ရဲ့စိတ်ကလေးကိုပြန်ကြည့်ရတယ်ဒါစိတ်ဘာဖြစ်နေလဲကိုယ်စိတ်ကိုပြန်ကြည့်လို့မရဘူးလားမရပါဘူးခင်ဗျာအဲ့ဒါစိတ်တန်ဘုရားပါလေနော်ဟိုခုနပြီးတဲ့ယောဂီစိတ်ထဲမှာစိတ်ဆိုတာနှလုံးမှာဖြစ်တာစိတ်ဆိုတာဘုံတော့ကဖြစ်တာဒါမျိုးကြီးကြားဖို့နေတော့သူ့စိတ်ကတန်ပြန်ဖြစ်နေတာသူ့ရဲ့အဲ့တော့ဘယ်မှာလဲဖြစ်ဖြစ်ဒါကတစ်ပိုင်းပေါ့ကိုရှုရမှာကအဲ့ဒီစိတ်ကိုပြန်ရှုရနှလုံးကိုလည်းရှုရလို့ဘုံတော့ကိုလည်းရှုရမလို့ဘုံတော့ကိုရှုလိုက်ရင်လည်းကုထာတဘာဝနာဖြစ်သွားဘူးမဥဒေအစာတဲ့အစာဟောဘုံတော့အဲ့ဒါကုထာတကမ္မထံလေကုထာတကမ္မထံဆိုတာလေကာယခန္ဓာတတိဆိုတာလေတူတူပဲအဲ့တော့ပြောရင်တော့စိတ်ကြီးတွေးရတာအဲ့ဒီအတွေးစိတ်ပြန်ပြီးတော့ရှုရတယ်။စာပေမှာလည်းပြောခဲ့ပြီးတာဘုရားကလည်းဟောခဲ့ပြီးတာနော်ဝိခိတ္တစိတ်တံဝိခိတ္တစိတ်တံဒီပဇာနာဤတွေးနေတဲ့စိတ်ကိုတွေးမှန်းသိပါစေ။တွေးမှန်းမသိလို့အဲ့ဒီအတွေးရဲ့ညောနေတာ။တွေးမှန်းသိရင်အဲ့ဒီအတွေးရဲ့ညောပါဘူးလား။ညောပါဘူးခင်ဗျာ။ဒါလည်းတရားစဉ်းစားကြည့်နော်။စိတ်ဆိုးတယ်ဆိုရင်အဲ့ဒီစိတ်ဆိုးတရားအာရုံတော့လိုက်နေတယ်လူကျင်နေဆိုတာလူကျင်တရားအာရုံတော့လိုက်နေတယ်အဲ့တော့ကိုယ်စိတ်ဘာဖြစ်နေလဲဆိုတာကိုတတိမထားပြီးတော့အခုတော့ကိုယ်စိတ်ကိုဘာဖြစ်နေလဲလို့ပြန်ကြည့်လိုက်တော့ဒီစိတ်ကအဲ့ဒီအပြင်အာရုံတော့မလိုက်တော့ဘူးဒီစိတ်ဒီကိုယ်စိတ်ဒီပဲဒီရှုမှတ်စိတ်ရဲ့အာရုံဖြစ်သွားတယ်ကိုယ်စိတ်ကိုဒီစိတ်ကပြန်ရှုလို့ရတယ်နော်ရှေ့စိတ်သွားပြီးနောက်စိတ်တည်တဲ့ကိလေသာရှေ့စိတ်ဖြစ်နေတာကိုနောက်စိတ်ကလိုက်ပြီးတော့မှတ်လို့မရဘူးလားဖြစ်နေတဲ့စိတ်ကိုဖြစ်နေတဲ့စိတ်ကမရှုလို့ရတယ်ဖြစ်ပြီးတာစိတ်ကိုနောက်ကဖြစ်နေတဲ့စိတ်ကလက်ရှုလို့ရတယ်ရှေ့စိတ်သွားပြီးနောက်စိတ်တည်တဲ့ကိလေသာအဲ့တော့လောဘဖြစ်စေဒေါသဖြစ်စေအတွေးစိတ်ဖြစ်စေအဲ့ဒါငါကနေပြီးတော့လက်ရှုပါအုံနောက်ကိုလည်းကြည့်ရမလို့နှလုံးကိုလည်းကြည့်ရမလို့အုံနောက်ကိုရှုလို့မရဘူးလားရပ်နှလုံးကိုရှုလို့မရဘူးလားရပ်အဲ့ဒါရှုတိုင်းရဝိပဿနာမဟုတ်တော့ဘူးသမထဖြစ်သွားတယ်ဘာကြောင့်လဲကုဋ္ဌာတာဖြစ်နေလို့နောက်တစ်ခုထပ်နေအရှင်းမရဘူးဌိနမိတ္တမဖြစ်အောင်ဘယ်လိုလုပ်ရမလဲဒီမှာဌိနမိတ္တဖြစ်ရသူရဲ့အဲ့တော့ဘယ်နဲ့ကင်းခုလိုအာရုံစားပြီးတဲ့ချိန်နေ့လည်းနေခြင်းဆော့စားပြီးတဲ့ချိန်လို့ဆိုရင်ဌိနမိတ္တကအတူတူကိုဖြစ်တာဒါလည်းဖြစ်တာကမဆန်းပါဘူးနော်ဖြစ်တာကိုဖြစ်မှသိဖို့ရည်ကြည့်ဖြစ်မှသိဖို့လည်းနတ်ပေါ်ရဟုတ်တယ်ခန္ဓာကိုယ်ရဲ့လက်ချက်ဆိုတော့ရှိတာအဲ့ဒါအစာပိုင်းကိုအစာပဲပေါ့နည်းနည်းလေးကြာသွားရင်ဝေနာတွေပေါ်လာဘုန်းကြီးတို့ခန္ဓာတွေဆိုအောက်ကကျန်းတယ်တင်မကအယုအဲ့ဒါကိုဘုရားဖိလိုက်တော့အသားကဘာဖြစ်သွားလဲညက်ပြီးတော့နာသွားတယ်မပြင်းနဲ့ကြာလေနာလေနဲ့နာရင်အဲ့ဒါဘာဝေနာဆိုအဲ့လိုဒုက္ခဝေနာပြင်းထန်နေတဲ့ချိန်မှာဒိဋ္ဌိငိုက်လို့ကြာနေတာစိတ်ကဘယ်လိုရောက်သွားလဲ။သမာဓိထူထောင်ပြန်တယ်ဘုရားမင်းလည်းပြန်ကြာကြည့်နေအစာပဲမှာဝင်နေတွေ့တယ်။ဝင်နေတွေ့တယ်။ဝင်နေတွေ့နေတယ်။ဒါကမြေသူတယောက်ကဆောက်တယ်။ဝင်နေတွေ့တယ်။ရတယ်ဆက်။ဝင်နေတွေ့တယ်။အစိုးရကို၃၄မှာ၆တယ်တော့အစီပြန်ပျောက်သွားတယ်။၆လို၇လို၈လို
အဲ့ဒါနဲ့မင်းတို့နီးပြောင်းလိုက်တယ်ဆရာလေးဝင်လေးပြစ်ထက်လေးထက်လေးပြစ်နဲ့ဝင်လေးပြစ်ထွက်လေးနှစ်ဝင်လေးတော့ထွက်လေးလေးဆိုပြီးတော့အဲ့လိုပြီးတော့စောင့်နေရလို့တော့အခါနဲ့အသက်ရှင်မနေရဆိုရင်အဲ့ဒီခဏတစ်ခုကြာမှာနည်းနည်းစောင့်ရတယ်စောင့်လိုက်ရင်ဘာဝင်လာအတွေ့ရဝင်လာနော်အဲ့တော့ဝင်လေထွက်လေပြေဝင်လေထွက်လေပြေဆိုပြီးတော့ခဏလေးနဲ့ရှင်းမှာဟုတ်တယ်6 9 8 9ဆိုတော့နည်းနည်းလေးကဟို8လို့လို့9လို့လို့ဖြတ်သွားတယ်ဒါနဲ့ဆက်ပြီးတော့ကြာရင်ရသွားနည်းနည်းလေးကြာလာတော့ဝေဒနာပေါ်လာခေါင်းကြီးတော့အဲ့ဒီတင်မကဝေဒနာပေါ်လာပောက်ကကျန်းနေအဘောကအယူဒါထဲမှာအတားဒီကဖိထိုင်တဲ့ခါလေးနားရယ်နားတော့စိတ်ကဘဲမှမမြောက်တော့အော်ဒါတမားကြီးဖြူထောင်းနေတာပဲဟာမမြင်တော့မြင်လိုက်တော့တက်လာတော့စိတ်ကနော်တတိမရောက်တော့တကယ်ငိုက်တယ်ဆိုရင်တွေ့ပါပြိရိယာတစ်ခုလည်းကြာကြာနေလိုက်လျောင်းနေရက်သွားနော်အကြံကြီးရက်နေတဲ့ဝေဒနာပေါ်လာတာဘာဝေဒနာဒုက္ခအကြံကြီးထိုင်လိုက်ဒုက္ခဝေဒနာပေါ်လာအကြံကြီးလက်ဆောင်လိုက်ဒုက္ခဝေဒနာပေါ်လာဒုက္ခဝေဒနာပေါ်ပြီဟိဆိုရင်နော်အိတ်ချင်တာလေငတ်ပြီးတာလေမဖြစ်တော့ပါဘူးဒါကြောင့်သီလမေတ္တာဘယ်လိုထွက်လဲလို့ဆိုရင်ဣရိယာပုတစ်ခုနဲ့အပြာကြီးနေလိုက်ပါဒါကြောင့်ပြောတယ်လေဒုက္ခနော်ဟောဒီဣရိယာပုကဖုံးထားတယ်ဒုက္ခဝေဒနာကိုဣရိယာပုဖုံးထားတယ်အဲဒီတိုင်းလိုက်တော့ဝေဒနာပေါ်လာညောင်းလေဆိုပြီးတော့မန္တရလေးသက်သာသွားအကြာကြီးမန္တရလေးတော့ပါလေဝေဒနာပေါ်လာလမ်းလေးဆောင်လိုက်တော့သက်သာသွားညောင်းလေဆိုပြီးတော့ထန်လိုက်သက်သာသွားဝေဒနာကပျောက်သွားပြီးတော့ပြေးလိုက်တယ်ဟောဝေဒနာကပျောက်သွားပြန်ပြီအဲ့ဒီလိုအလှည့်ကြောင့်လုတ်ပင်နေလို့ဣရိယာပုလေးပါအလှည့်ကြောင့်လုတ်ပင်နေလို့ဒီဒုက္ခဝေဒနာကပျောက်သွားတာဒါကြောင့်ဒုက္ခကိုအဲ့ဒီဣရိယာပုကဖုံးထားတယ်တဲ့အဲ့ဒီဒုက္ခကိုမှန်တယ်သိတယ်ဆိုရင်ဣရိယာပုကခုလေအပြာကြီးနေလိုက်ပါအဲ့ဒီတော့ဝေဒနာကြီးပြင်လာပြီဆိုရင်စိတ်ကဝေဒနာကိုရောက်ပါပြီဒါဆိုရင်အဲ့ဒါလေးစိုက်ပြီးတော့ရှုတော့သိခံပြီးတော့ရှုတော့ဝေဒနာကိုခွာဖို့အကျိုးသားတယ်ဒါဆိုရင်ဒီနာမိတာဖြစ်เสียအကြောင်းရှိဘူးအဲ့ဒါနာမည်ရဘူးအဲ့ဒီရဲ့ဆိုရတယ်တက်တာမှပြီလို့ကောင်းတယ်တခုတော့ရှိပါလေခွန်ကြီးဖြစ်ပါလေအစလည်းဟုတ်တာဒီကဖြစ်နာမည်တာဖြစ်တာကြားရပါလေမဖြစ်တော့ဝေဒနာပေါ်လာဘယ်လိုဖြစ်လို့ရလဲဒါစာရင်းဖြစ်တာတော့ရှမ်းဘူးဆိုတော့ခင်းအစိတ်တက်တယ်ဆိုတာပြောဖို့နော်အဲ့တော့ဖြစ်နာမည်တာကိုပြောဖြစ်တဲ့ဆိုရင်အဲ့ဒီဒုက္ခဝေဒနာကိုနာနာရှုပါဒုက္ခဝေဒနာကိုနာနာရှုရင်ဖြစ်နာပေတာကြောက်တော့ပါလိမ့်မယ်။အဲဝိပဿနာဆိုတာခန္ဓာရဲ့ဖြစ်စဉ်နော်။တတိကပ်ပြီးတော့ဉာဏ်နဲ့သိနေတာပြောတာ။အဲဒီလိုဉာဏ်နဲ့တော့သိရင်သိရင်နဲ့သမာဓိအားကောင်းလာပြီဆိုရင်ဉာဏ်ဉာဏ်စေပါရရှိလာပြီပဲ။လွယ်တော့လွယ်ဘူးနော်။သို့တော့တကယ်သမာဓိအားကောင်းနဲ့အထွတ်ရင်ဒါဤပုဂ္ဂိုလ်များဆိုရင်ဉာဏ်ရဲ့စေဘာရရှိတာလေးပဲဉာဏ်စဉ်ပရပစေဘာပါဗျာနံပါတ်1ဘာဉာဏ်ပါလေနံပါတ်2သမတ္တနာဉာဏ်ဒီခန္ဓာကိုဉာဏ်နဲ့သုံးသက်နောက်နံပါတ်1ဥပယပယဉာဏ်အဖြစ်နဲ့အပြည့်မြင်အောင်ကြည့်နံပါတ်2တင်ကအဖြစ်ကိုမကြည့်တော့ဘူးကအပြက်ကိုပဲကြည့်တယ်အဖြစ်ကိုမမြင်တော့ဘူးဖြစ်သွားတယ်မျက်တာကိုပဲတွေ့ရတယ်အဲ့ဒါကိုဘာပြောလဲပင်ကနောက်တစ်ခုပါတရားတရားဆိုကြောက်သွားတာအဲ့တော့ဝိပဿနာအထုတဲ့အခါမှာနော်ဟိုနာမရူပပရိစ္ဆေယဉာဏ်လို့ပါလို့ဆိုတာအဲ့ဒါကအခြေခံပဲဆိုတော့ဝိပဿနာအဆင့်ကိုမရောက်သေးဘူးဝိပဿနာဖြစ်ဖို့အတွက်အခြေခံအဆင့်လေးပဲရှိတယ်။ဩော်ဒီလိုဉာဏ်လေးက
နတ္တယသောဏိတာလေးကဒုတိယသတိနာလေးကနတ္တယစသည်တဲ့အူရာလေးကယုတိယအဲ့ဒါဝိပဿနာအဆင့်မရောက်သေးဘူးနော်ဝိပဿနာအခြေခံအဆင့်လေးပဲရှိသေးတယ်အဲ့ဒါကိုနာမရူပပရိစ္ဆေဒမြန်ပြီးတော့အကြောင်းတရားတွေဆင်းနေတယ်ပေါ့ဩငါတို့ဘဝခန္ဓာရရတာဒါအကြောင်းနဲ့ဖြစ်တာတော့မဟုတ်ဘူးအကြောင်းမရှိဘူးလို့လူစားလိုက်တာနဲ့အာဟိတုကဒိဋ္ဌိဖြစ်သွားဒီကနရတာအကြောင်းရှိလို့တိတ်ကဟောအတိတ်ကလို့လွတ်ခဲ့တယ်လို့ဒီပဲကံတရားတွေအဲ့ဒီကံတရားတွေကဒီဘဝခန္ဓာရာသီရဲ့အကြောင်းတရားပဲလို့အဲ့လိုအကြောင်းလို့စဉ်းစားနေတာကိုတော့သိစရာနေပြရတယ်တနည်းပြောမယ်ဆိုရင်ကေခာဝိပဒနာဟုပြောပြီးဒါလည်းပဲဝိပဒနာဉာဏ်ဆယ်ပါးပဲမှာပါလိမ့်ဘူးသူလည်းပဲအခြေခံအစဉ်လေးပဲရှိသေးတယ်ဝိပဒနာကဖြစ်ဖို့အတွက်အခြေခံအစဉ်လေးပဲရှိသေးတယ်ဘယ်မှာဆက်ရလဲဆိုအခုသမတ္တနဉာဏ်တက်ပါဆက်သမတ္တနဒီခန္ဓာကိုဉာဏ်နဲ့သုံးသပ်အဲ့ဒီသုံးသပ်ခြင်းကိုသမတ္တနလို့ပြောဘယ်လိုသုံးသပ်တာလဲနံပါတ်1ကလာပသမတ္တနခန္ဓာနာမကိုတစ်ခုစီတစ်ခုစီသုံးသပ်ပြီခန္ဓာဘယ်လဲပါသမတ္တနနံပါတ်1မေတ္တာမေတ္တာမေတ္တာမေပါဘုခုချင်းပြောနဘက်၄ဘာခန္ဓာဒီဘက်ခန္ဓာယုတ်အစုဝေးကိုယုတ်ဘက်ခန္ဓာလို့ပြောခန္ဓာကိုဉာဏ်နဲ့ကြည့်လိုက်မြင်နေရတဲ့အထည်ကိုခန္ဓာတယ်အဲ့ဒါယုတ်ဘက်ခန္ဓာပဲယုတ်ဘက်ခန္ဓာအဲ့ဒီယုတ်တရားကြီးကိုဉာဏ်နဲ့သုံးသပ်အနေဆက်ခရက်ထေတာယုတ်တရားပြည့်စည်သွားတယ်ပြည့်စည်သွားတယ်ပြည့်စည်သွားလို့အနေဆက်ဒုက္ခဘယထေတာဟာပြည့်စည်သွားမှာတော့ချက်ရာကြီးပဲပြည့်စည်သွားတယ်ပြည့်စည်သွားတယ်တော့ချက်ရာကြီးပါလားတော့ချက်ရာကြီးဖြစ်နေလို့ဒုက္ခအနတ္တအတ္တရကထေတာပြတ်သွားရင်ဘာဖြစ်လို့အနည်းဆိုတာရှာလို့မရဘူးနော်တပည့်တွေခေါ်တဲ့အခါတပည့်အကားတွေပါလိုက်အလဲကောင်းမှာအနည်းဆိုတာရှိသေးတယ်ခေါ်တဲ့ခန္ဓာကိုတစ်ခုချင်းတစ်ခုချင်းကြည့်လိုက်ရှာမှာလူဘက်ခန္ဓာကြီးကိုနော်တစ်ခုချင်းခွာကြည့်လိုက်ပေါ့ဗျာအနည်းဆိုတာရှာလို့ရလားဆိုတာလေမပြောမြင်နော်မပြောတတ်ဘူးခွာလိုက်တယ်လို့ပဲအနည်းသာရှာလို့မရငါဆိုတာပါလေလို့ခွက်ကိုမြေးဘယ်နေရာကိုသွားထောက်ထောက်ကြည့်လားဘယ်နေရာကိုသွားထောက်ငါတို့ပြောကြဒါငါပဲလို့ရင်ဘတ်ကိုထောက်လိုက်တကယ်တော့ဒါရင်ဘတ်ပဲငါမဟုတ်ဘူးအဲရင်ဘတ်ဆိုတာပါလေဒါအသားကြီးပဲအထီအသားဆိုတာဟာပထဝီပဲအသားဆိုတာဒီလေရှာလို့မရပထဝီဆိုတာလေခက်ပါလေသဘောလူမြတ်တဲ့သဘောအယုတ်ကိုထောက်လိုက်မပြောတဲ့ပထဝီအသားကိုထောက်ကြည့်လိုက်ပျော်ပြောင်းတဲ့ပထဝီခက်မာတဲ့သဘောတရားတွေဒါလေးပဲအဲ့ဒီပထဝီဆိုတာဒီပြင်သူလည်းပဲဖြစ်ပြီးရင်ပြရမယ်နောက်ဆုံးဘာမှကြာတော့အဲ့အနည်းရှိဘူးအနည်းရှိဘူးအနတ္တာငါဆိုတာရှာလို့မရဘူးတာကျူတရားကိုဟုတ်တယ်တက္ကူဝေဒနာကိုယ်ရခံစားချက်ကောင်းတာပဲခံစားခံစားမကောင်းတာပဲခံစားခံစားဒီခံစားချက်ဟာလည်းပဲနောက်ဆုံးတော့ပျက်စီးရတာပဲအနေဆာခရီးရည်သာပျက်စီးပျက်စီးသွားတယ်ပျက်စီးမှတော့အနေဆာဟာပျက်စီးမှတော့ရောက်เสียကြီးပေါ့တည်တတ်နေတယ်ဆိုရင်တမျိုးပျက်စီးသွားမှတော့ရောက်เสียကြီးပဲရောက်เสียဆုံးမှတော့ဒုက္ခဒါကအဲ့ဒီဝိရကနော်ခံစားကြတယ်ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဒီပြီးဝေဒနာဖြစ်ဖြစ်သူ့ရဲ့နှဆုံးမှာပျက်စီးခြင်းဆုံးမှာတဲ့ဒုက္ခဝေဒနာထားတော့ဘယ်မှာမတွေ့ချင်ဘူးသို့တော့ဒုက္ခဝေဒနာမျိုးကိုတော့လိုချင်ရတယ်ဒါပေမဲ့အဲ့ဒီဒုက္ခဝေဒနာမှာလည်းပဲပျက်စီးခြင်းတော့ရရှိဘူးလားရှိပါတယ်ဆုတ်ကဲထားလို့ရမရဘူးမရရင်ဒီလိုပဲဒုက္ခတစ်မျိုးပဲခံစားလို့ဆိုတာကနော်အတွုံးမတတ်နိုင်ဘူးစားငံကြီးတောက်ကြလို့လေခံစားလို့ဆိုတာ
တရားချူပြီးကောင်းလိုက်တာစသည်ဘဝတော်ဘာဟုတ်တော့ပြီးတော့တက်ပြီးတော့စသည်ခတ်စားပြီးဒီအတိုင်းပဲခတ်စားမှုကဘယ်တော့မှအတော်မတတ်နိုင်ဘူးအဲ့တော့ဝိညာဉ်ဆိုတာနောက်ဆုံးတော့ဩဒုက္ခပဲအဲ့တော့ဝိမှုရယ်စေတသိက်ဘုရားအရှင်မြတ်လားတဲ့နိဗ္ဗာန်မှာဝိညာဉ်ရှိတာဗျာသရှင်ရှိဘူးသရှင်နိဗ္ဗာန်မှာဝိညာဉ်ရှိဘူးဟာအရှင်မြတ်လည်းဝိညာဉ်ရှိရင်နိဗ္ဗာန်ချမ်းသာတယ်ဘယ်လိုလုပ်ပြောမလဲဒီမှာခံစားမှုဒုက္ခနော်ဒုက္ခဝိညာဉ်ကိုကြည့်ပြီးတော့ဒါလေးမြည်လိုက်ကိုကြဲကလေးစားရဲစိတ်ထဲမှာသဘောကျဩချမ်းသာချမ်းသာကိုကြဲကလေးဝေးရဲစိတ်ထဲမှာသဘောကျဟာဒီချမ်းသာလေဟိကိုကြဲကလေးပြောလိုက်နေစိတ်ထဲမှာပျော်သွားတယ်ဒါပါလေဒုက္ခဝိညာဉ်အဲ့ဒီဒုက္ခဝိညာဉ်ပြင်းနဲ့ချမ်းသာလို့ခေါ်လို့ဥဒ္ဒေတွေကနမတလောကနိဗ္ဗာန်ဘောလောကနိဗ္ဗာန်ဆိုတာကိုတ္တကံစရင်သဘောကြတဲ့ကိုတ္တကံမြေကိုရတဲ့သဘောကြတဲ့ဒါပါလေလောကနိဗ္ဗာန်လေဟုတ်ပါလေလောကအနေနဲ့ပြင်တော့ထွက်ထိပ်ပါသို့သောအဲ့ဒီဝိညာဉ်ဒီတည့်ရပျက်စီးရဘုံလေပျက်စီးရဘုံလေပျက်စီးမှုရှိမှတော့ဒါဒုက္ခအစိမ့်မှလို့ပြောလို့မရဘူးဒီငါရှင်နိဗ္ဗာန်မှာဝေဒနာမရှိဘူးกว่าအရှင်မြတ်ရဲ့ဝေဒနာမရှိရင်ဒုက္ခကိုဘယ်လိုလုပ်ပြောလို့ရမလဲသူရဲ့တရားလေးဝေဒနာရှိမှဒုက္ခလို့ပြောလို့ရပါလို့အခုဝေဒနာရှိဘူးလေဘာသွားခံစားမလဲနိဗ္ဗာန်ချမ်းသာတယ်ဘယ်လိုလုပ်ပြောမလဲမရှိအဲ့ဒီခံစားမှုဆိုတဲ့ဝေဒနာတည်းရဲ့ပျက်စီးရမှုပါပျက်စီးရင်မဲ့စိတ်ထဲချမ်းသာမှုပဲချမ်းသာပဲဗျာအဖြစ်ရှိရင်အဖြစ်ရှိတယ်ကွာခံစားမှုရှိရင်လည်းအဖြစ်ရှိတာလေနိဗ္ဗာန်မှာခံစားမှုရှိဘူးအဲ့လိုမရှိဘူးပဲအဖြစ်ဆိုတာလည်းမရှိတော့ဘူးအဖြစ်ဆိုတာမရှိရင်အဲ့ဒါဒုက္ခအဖြစ်နဲ့ရှိတာဒုက္ခလို့ခေါ်တယ်ကွာအဖြစ်ရှိရင်ဒုက္ခလို့ပြောလို့မရဘူးအဲ့တော့နိဗ္ဗာန်ဟာသင်္ခါရတွေကလွတ်မြောက်သွားပြီသင်္ခါရဆိုတာအပျက်စီးအပျက်စီးတဲ့နေမျိုးကိုသင်္ခါရနေမျိုးလို့ပြောခန္ဓာ၅ပါးသင်္ခါရနေမျိုးမှာဝိရဏဒီတိုင်းပဲသင်္ခါရနေမျိုးပါပဲသင်္ခါရနေမျိုးမှာရှိနေအပျက်ဆိုတာရှိနေဟုတ်ပါပဲအပျက်ဆိုတာရှိနေအဲ့ဒါဒုက္ခပဲအပျက်မရှိမှဒုက္ခနိဗ္ဗာန်မှာအဖြစ်ဆိုတာလည်းရှိတော့ဖြစ်တာမရှိရင်အပြည့်လည်းရှိတော့ဘူးဒီအဲ့ဒါကမှထာဝရဒုက္ခတော်တော်ဘုန်းကြီးတို့ပြောရကြတော့ခံစားမှုလေးရှိမှဒုက္ခလို့သတ်မှတ်ကြအဲ့ဒါကိုကမှားနေတာခံစားမှုလေးကမပြည့်စုံအောင်လို့ထူတာကိုထည့်နေစဉ်းစားပါအဲ့တော့ဆိုရင်တော့နိဗ္ဗာန်မှာဝိညာဉ်မရှိဘူးဝိညာဉ်မရှိပြီလေအပြည့်ဆိုတာလည်းမရှိတော့ဘူးအပြည့်ဆိုတာမရှိတော့ဘူးကိုချတာလားဒါကြောင့်ဒီတိမာတာနိဗ္ဗာန်ဆိုတာကိုအဝိဇ္ဇိပေါ့ဆာလေခန္ဓာနာမှာရှိတယ်ခန္ဓာကဆင်းရဲဘာကြောင့်လဲအပြည့်ရှိတော့အပြည့်ရှိတော့ဆင်းရဲတယ်သူကနိဗ္ဗာန်နဲ့ခန္ဓာကဆက်ပြဲပဲဆိုတော့ခန္ဓာကဆင်းရဲတော့နိဗ္ဗာန်ကချမ်းသာပေါ့ဒီဘက်ကအမှုဆိုရင်ဘုဘက်ကအေးအေးပေါ့ဒီဘက်ကအေးဆိုရင်ဘုဘက်ကအမှုပဲနိဗ္ဗာန်ကြောင့်ပြည့်မြင်ခန္ဓာကြောင့်ဆင်းတာခလုံးကနိဗ္ဗာန်ကိုမရသေးတော့ကိုရည်ရည်နဲ့ခန္ဓာကြောင့်ကိုဆင်းလာရခန္ဓာရဲ့အရှိတရားကိုမြောင်ကြည့်ရခန္ဓာနဲ့နိဗ္ဗာန်ကိုဆက်ကြည့်ပဲဆိုတော့အခုခန္ဓာကြောင့်ဆင်းလာနေပြီယူဘက်ခန္ဓာပြည့်စုံရတာဒါကြောင့်ဒုက္ခအနည်းရှာလို့ရတယ်ဝိရဏဒီတိုင်းပဲဝိရဏဆိုတာခန္ဓာကိုပြီးပြီးတော့ဖြစ်တာလေခန္ဓာကပြတ်မှာဝိရဏလေသူ့ရဲ့အမိလည်းပြတ်ပြီပေါ့နွယ်တင်လေးတွေအမိရှိမှတက်ကြအဲ့ဒီအမိလဲကြသွားရင်နွယ်တင်လေးတွေလည်းလဲကြသွားတယ်
ဝေဒနဲ့ဒီတိုင်းပဲဘာကိုမိနေတာဒီဘက်ခန္ဓာတော့ယုတ်တရားကြီးကိုမိနေတာဒါကြောင့်ကိုစိတ်ကြတာဘာမှဆိုရေးကပြောတယ်မို့လားအေးငါရှင်းနာကျင်တဲ့နေရာဖြစ်ပါဘူးပဲဝတ်တော်အာရမဏကတ်တော်ဟုတ်ရည်ယုတ်တရားကြီးကိုပြီးပြီးတော့ဝေဒနာဖြစ်လာတာဝေဒနာဒီယုတ်တရားမဟုတ်ဘူးယုတ်တရားဟုတ်ပြီပဲတိယာဌာနရှိဘူးဟုတ်ပြီလေယုတ်တရားအခုဘယ်ပုံမှာရှိလဲဇဝုံမှာရှိဒီကိုကြီးကယုတ်တရားဘယ်ပုံမှာပြီးနေလဲဟောကလထံပုံမှာထိုက်တယ်တိယာရှိယုတ်တရားဟာတိယာရှိခေါင်းကြီးတော့စိတ်တောင်းပေးကြောင်းပေးတိယာရှိတို့တော့ဘယ်မှာပြီးနေလဲယုတ်တရားကြီးကိုပြီးနေတယ်ယုတ်တရားကိုပြီးနေတယ်အဲ့ဒီပြီးရကိုအကြောင်းပြုပြီးတော့ဝေဒနာဝဝေရေတိဝေဒနာတရားလေးကနာတယ်နာတယ်လို့ခံစားတာတဲ့နာတယ်ဆိုတာပြီးရဌာနမရှိပါဘူးခြေရောက်ကနာတယ်လို့ပြောကောင်းပြောမယ်တို့တော့ခြေရောက်ကယုတ်တရားဖြစ်တဲ့အတွက်မနာပါဘူးနာတတ်တဲ့ဘောတရားရှိပါအဲ့ဒီခြေတော့အကြောင်းပြုပြီးတော့ဒီဝေဒနာလေးကနာရီနာရီလို့ခံစားတာယုတ်တရားဒီသတိတက်ဒီဘက်ကဝေဒနာဒီသတိတက်ဝေဒနာခံတာသိညာခံတာသိတိုင်းသင်္ခါရခံတာပြောရလို့နောက်ဆိုဝိညာဉ်နဲ့ခံတာဒီစိတ်စိတ်ကပြောင်းနေသိညာယုတ်တရားကမှနည်းနည်းလေးနှေးလေးစိတ်ကတော့နော်တဆက်ကပြင်းပါခရေကတိတော့ဖြစ်နေတယ်ဆိုတော့ဒါလေးကြည့်လိုက်အနေဆာပြည့်တယ်ကဩပြည့်ပြည့်တော့အနေဆာပြည့်ပြည့်တော့လည်းဒုက္ခထုတ်เสียသည်ဒါကြောင့်ပါလေအနတ္တအတ္တရကစေနာအနည်းရှာလို့ကိုမရပါလားလို့ယူဘက်ခန္ဓာကိုသုတ်တယ်ဝေဒခန္ဓာကိုသုတ်တယ်သင်ညာခန္ဓာကိုသုတ်တယ်သင်္ခါရခန္ဓာကိုသုတ်တယ်နောက်စိတ်ဆိုတဲ့ဝိညာဉ်ရဲ့ခန္ဓာကိုသုတ်တယ်အဲ့ဒါကလာတသဝဒနာလို့ခေါ်ရဲ။ဒါဝိပဿနာများအစာလေးပဲရှိသေးတယ်။အစာလေးကိုရှုပ်နေတယ်။ဒါအစာလေးပဲရှိသေးတယ်။ဒါဆိုရင်ညနေစေပါရဖို့ဘလောက်ကြီးခရင်မလဲတွေးကြည့်ပေါ့။တခုတော့ရှိပါလေ။တရားတွေကစံတတ်တဲ့ပုဂ္ဂိုလ်တွေတော့မဉာဏ်ပညာရတယ်ဆိုတော့ဒါတကယ်ကြိုးစားရရင်တော့ရနိုင်တယ်လို့ဒါလေးတော့နားလည်ထားပါတော့နော်။အခုဘုန်းကြီးပြောပြနေတာတွေကဒါသူတ္တရဖို့အတွက်ပြောပြနေတာဒါလည်းအကုန်သိမှနိဗ္ဗာန်ရမှာလားလို့ဒီလိုတော့မနေနိုင်ပါဘူးနိဗ္ဗာန်ရောက်ခြင်းရတော့ဒီဝတ္တန်ရတာအထုဒါဆိုရင်တော့နိဗ္ဗာန်ကိုတရားတမ်းမှာရှိပါလေဒါကြောင့်ဝိပုသ္တရိယပြောရတယ်လေတရားတကယ်မှထွေးပြီးကားပြီးမများနဲ့ကိုလိုလိုဒီလိုလိုမလုပ်နိုင်ပါဘူးဟာတကယ်တကယ်ပဲဖြည့်ပြီးကာလီမများနဲ့ဝင်လေဝင်နေဝင်တယ်တာလီရလေးကိုထိသွားတယ်ဖြည့်ပြီးဖြတ်တဲ့ထက်တဲ့နံပါတ်လေးကိုထိသွားတယ်အဲ့ဒီထိနေတာလေးကိုသိအောင်ကြိုးစားနေတိုင်းနေတိုင်းကြိုးစားလာတိုင်းလာတိုင်းကြိုးစားအဲ့ဒါပါလေဆိုရယ်နေပါရောကြောင့်အကျင့်လေရှင်းသွားဉာဏ်ဉာဏ်စေပါလေဖတ်ပြီးမလိုတော့နော်ဒါရီရဘဟုတ္တရာဟုတ်ပုံများနော်ဒါရီရလည်းပဲဟိုကျမကျောင်းနော်ဘဝတွေမှာကျင်လျာဖို့နဲ့ဆိုရင်ခုအတွက်အထောက်ပံ့ဖြစ်တယ်လို့ဒါလေးတော့နားလေဒါကြောင့်ဒီဘဝတစ်ခါတည်းနိဗ္ဗာန်နော်မျက်မှောက်ပြရတယ်ဆွေးတော့ဒီလိုပေါ့နိဗ္ဗာန်မရောက်သေးဘူးအချို့ဆူတောင်းတယ်လေနိဗ္ဗာန်မရောက်တဲ့စัจ जा ဒီစัจ जा ကထုတ်ရပြီသမန္တနာခန္ဓာလေးကိုတော့ပြတယ်တခါတည်းရဘဝနဲ့ချင်းပြီးတော့တုံ့တက်တာရှိဟောမလို့အတိတ်ကဘဝခန္ဓာရခဲ့ပြီအဲ့ဒီခန္ဓာကြီးကခုမရှိတော့ဘူးပျက်စီးသွားပြီအဲ့ဒီအတိတ်ကရခဲ့တဲ့ခန္ဓာကြီးဒီခုချိန်မှာပျက်စီးသွားပြီပစ္စုပန်ဘဝကိုရောက်မလာပါလားဩလိစ္ဆာအခုပစ္စုပန်ဘဝခန္ဓာကြီးရနေတယ်အဲ့ဒီခန္ဓာကြီးဒီတော့အနာဂတ်မှာအနာဂတ်ဘဝနော်မရောက်တော့ဘူးဒီဘဝမှာပြည့်စည်သွားမယ်။ဩနေစာ
ဒါဘဝနဲ့ဖြည်းပြီးတော့တုံးတက်တာသတ္တသမ္မတနာကိုခေါ်ရဲနောက်တစ်ခုယုတ်အစင်ယုတ်အစင်ဒီကိုလက်ပြီးတော့တုံးတက်ခုအရာတကမှာထိုင်နေတာထိုင်နေရဲ့ယုတ်အစင်ဖြစ်နေမထိုင်ခင်မှာမတည့်ရဲ့ထိုင်လိုက်တော့အဲ့ဒီရက်နေရဲ့ယုတ်အစင်ရှိသေးတာရှိပါပါဘုရားဘာဖြစ်တော့ပြတ်သွားခန္ဓာရကနေထားလိုက်မယ်ဆိုရင်เนาะရက်နေတဲ့ရုပ်အစဉ်ဖြစ်သွားအဲ့ဒီရက်နေတဲ့ရုပ်အစဉ်ဖြစ်သွားရင်ထိုင်နေတဲ့ရုပ်အစဉ်ဘာဖြစ်သွားလဲပြတ်သွားနေအဲ့ဒီရုပ်အစဉ်ရုပ်အစဉ်လိုက်ပြီးတော့သုံးနေတယ်တန်တတိသမ္မတနာနောက်ဆုံးကခန္ဓာသမ္မတနာဒါကဓမ္မတွေပြောနေတဲ့ဖြစ်ပြဖြစ်ပြဖြစ်ပြီးရင်ပြတ်သွားပြီဖြစ်ပြဖြစ်ပြကိုယ်ပဲပြတ်တယ်ကိုယ်ပဲပြတ်တယ်ဟောဒါကတော့ခန္ဓာသမ္မတနာ၄ပြီးရှိခန္ဓာ၅ပါးတစ်ခုပြီးတော့တက်ဘဝနဲ့ချိန်ပြီးတော့တော့တက်ရုပ်အစဉ်ပြီးတစ်ခုပြီးတစ်ခုပြီးတော့တက်ပြီးတော့အမြဲတမ်းမှနှိမ်ဉာဏ်နဲ့เนาะဖြစ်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 ဒါလေးကိုမြင်အောင်ကြည့်အဲ့ဒါမှတ်တာသမ္မတနာဉာဏ်ဘာဉာဏ်နောက်တစ်ခုဥဒိယဗျာအဖြစ်နဲ့တဲ့ကိုသိတယ်ရှင်းရှင်းကြီးသိသွားပြီဘလို့ဒီသိသွားတယ်စိတ်ထဲမှာပီတိကိုဖြစ်သွားတာအရာကူးသေးတဲ့နေရာရောက်စိတ်ထဲမှာပျော်သွားတယ်မမြင်ဘူးသေးတဲ့ကျုပ်တရားနာတရားတို့ရဲ့ဖြစ်တတ်တဲ့ဘောတရားတွေဉာဏ်ထဲမှာရှင်းရှင်းနည်းနည်းသိသွားတယ်ပီတိတွေဖြစ်ပြီးတော့ဩဘာဒနောက်အလင်းရောင်းလို့ဩဘာဒောပိတိပတ္တတိအဲ့တော့ဝိပဿနာဉာဏ်ယူကြောင်းတရားတွေဖြစ်ပေါ်လာတယ်ဆိုတာတကယ်တော့တမာတိကြောင့်တမာတိကိုပိတိကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တယ်ဉာဏ်ယူကြောင်းဆိုတာကဟိုလမ်းဆုံးမရောက်မှာဆိုလို့ဉာဏ်ယူကြောင်းလို့ပြောတာဒါလေးကိုအသာရနိုင်တယ်နော်မဟုတ်ဘူးနိကတိဒါလေးကိုအသာရနိုင်တယ်ဆိုရင်ရှင်းစေတော့သွားမှာဆိုဒီနေရာလေးရတယ်ပဲငဘူကားနဲ့ဆိုင်ရတော့အဲဆူတော့ပေါ့နော်ငဘူနဲ့ဆိုင်ရငဘူတစ်ခါလေးကိုယ့်ရဲ့ဉာဏ်တည်းရင့်တက်သွားပြီဥရိယဗျာတတော်လေးရင့်တက်သွားအဲ့ဒီရင့်တက်မှုကြောင့်ဖြစ်ပေါ်လာတဲ့ပီတိကပတ္တတိဩဘာသာအလင်းရောင်လေးစိတ်ထဲမှာသဘောကျလာတယ်ကိုယ်ဘဝလေးငြိမ်းချမ်းသွားတာလေဒါလေးကလမ်းတော့မဟုတ်သေးဘူးဘယ်တော့မှရပ်နေနဲ့ဒီတဲ့တာတာလေးရှိသေးတယ်ဆိုတာလေးသိနေပြန်လို့ဝိပဿနာမြင်ယူကြောင်းလို့ပြောတာအဲ့တော့ဖြစ်ပျက်ကိုရှင်းရှင်းလင်းလင်းသိသွားတယ်အဲ့ဒါဥဒိယဗျာဉာဏ်လို့ခေါ်တယ်နောက်တစ်ခုဆက်သွားဒိမတ်ဖြစ်ကိုပြီးတော့အပြက်ကိုပဲသိဖြစ်ကိုမမြင်တော့အပြက်ကိုဝယ်နေတယ်ဖြစ်တတ်ပြက်တဲ့ကသိဉာဏ်တော့အားကြီးတော့တခါတည်းပြက်တာကိုဝယ်ဉာဏ်တော့လေဘုရားဘုရားလေးတဲ့အခါမျိုးမှာပောက်ကကြီးပြင်းဘုရားဘုရားပေါင်းလေးတွေတစ်ပေါက်ချင်းကြာနော်ပောက်ကကြီးပြင်းနေပြီတော့ဘာဖြစ်ရည်လေးတွေပွက်ပွက်လာတယ်မလားပောက်ကကြီးပြင်းဘောကဘုရားပေါင်းရည်လေးတွေပွက်လာတယ်ပွက်လာတယ်ကြာရက်ကြာပါဘာဖြစ်သွားပွက်လာနဲ့ပြတ်သွားနဲ့ပွက်လာနဲ့ပြတ်သွားနဲ့ပွက်တာကိုမပြီးတော့ဘူးပြတ်တာကိုလည်းမြင်မြင်သွားတယ်ဒီတိုင်းလေအဖြစ်အပျက်ကဉာဏ်တော့အပ်ပြီးတော့အဖြစ်ကိုမမြင်တော့အပျက်ကိုလည်းမြင်ရတော့အဲ့ဒီအပျက်ကိုမြင်တဲ့ဉာဏ်ကိုဘယ်ကနေလို့ခေါ်လဲအဲ့ဒီဘယ်ကနေဖြစ်ပေါ်လာပြီဆိုရင်ကိုယ်စိတ်ထဲမှာကြောက်သွားတယ်ကြောက်သွားတယ်အဲ့ဒါကိုဘာပြောလဲဘယဉာဏ်โอ้อติกะกิริยาเนี่ยเป็ดว่าพี่อติกะกิริยาเนี่ยเป็ดว่าอะคู่ขึ้นนี่ได้ยุคยานี่ได้ปิยะโอปะเลยน้องขึ้นตามในยุคยานี่ได้ดีอันใดเนี่ยอนาคตอยู่ตื้อได้คามาดีบวชขณะนี้ก็รู้สึกเยอะกว่าจบกว่ามีเกณฑ์เดียวอยู่มาตามนี้ก็ชื่อได้အဲ့ဒီတာဝန်ရောက်ကပြုလို့ရွတ်ကျူတော့သူ့ကိုတခါလေခင်ဗျားကဖတ်ခတ်လိုက်
အဲ့ဖမိလီဆိုတဲ့အခါမှာဘယ်ကြီးကဒီလိုဆိုရင်သူ့တက်ကောမှာသွားပြီးတော့တက်စီလို့ပေတံပေးလိုက်အဲ့တော့အမေဖြစ်သူတက်ခါတယ်ယေတုပနာပေါ်လေငါတို့ဒုက္ခလေဘလို့လို့ရမလဲဆိုတော့ယေဘစီပြီးဖြစ်သွားတယ်ငါသားလေးတော့နောက်ဆုံးငါမျက်နှာလေးကမြင်ရမြင်ရငါတော့ပြီးတော့ကြည့်ဦးမှာပဲဆိုပြီးတော့အဲ့ဒီလူတက်ကုန်းရောက်သွားတယ်ဘာကြောင့်လဲသားလေးတွေတွေ့ကြလို့ဆိုပြီးတော့အဲ့တော့ဘယင်ကသားလေးကိုအကုန်လုံးပေးတယ်ပေးလိုက်သားကုန်းရောက်သူလည်းရောက်ရောအကြီးဆုံးသားမှာခေါင်းမရှိတော့ဘူးတခါလေခေါင်းဖြတ်ပြီးတော့တက်စင်လို့ဘယင်ကအမိန်ပေးလိုက်တော့အကြီးဆုံးသားမှာခေါင်းမရှိတော့ဘူးအဲ့ဒီအချိန်မှာပဲသူ့ရဲ့သားလက်အဲ့ဒီသူတနာတွေကသူ့ရှိမှာခေါင်းဖြတ်လိုက်တယ်သူ့စိတ်ထဲအလောက်ကြီးကြောက်သားတယ်ဘယ်နဲ့ဒီတွေးကြည့်ဖို့အော်သားကြီးလည်းခေါင်းဖြတ်ခံရပြီအခုသားလက်ကောင်းဖြတ်နေရပြီငါဘယ်လိုလုပ်မလဲငါသားငယ်လေးဒီလိုဖြတ်ပြအောင်ပါပဲဖြတ်တော့မဖြတ်သေးဘူးငါသားငယ်ကလေးဒီလိုကောင်းဖြတ်ပြအောင်ပါပဲလို့တွေးပြီးတော့ကြောက်အဲ့ဒါပါလေဘရားနဲ့အတိတ်ကဇုတ်တရားကြီးပြည့်ခဲ့ပြီအခုယုတ်တရားနဲ့ပြည့်နေတာပဲပြည့်နေတာပဲနောင်တမ်းရဲ့ယုတ်တရားတွေလည်းပြည့်အောင်ပါပဲတွေးတွေးပြီးတော့ပါလေကြောက်သွားတာပါညာလေအဲ့ဒီဘယံညင်တာလေးဆိုရင်အာဒီမဝါအပြစ်ကိုမြင်သွားတယ်ဩတကယ်တော့ခန္ဓာဆိုတာအစိုးဘက်ကိုသွားနေတဲ့ဖြစ်စဉ်တစ်ခုအကောင်းဘက်ကိုသွားနေတဲ့ဖြစ်စဉ်မဟုတ်ဘူးအစိုးရကတော့နေတဲ့ဖြစ်စဉ်တစ်ခုပဲအတဲ့ဒီကြည်လာရောဂါတွေဖြစ်လာဟောနောက်ဆုံးဉာဏ်ဉာဏ်ကိုခေါင်းဆိုင်ရအောင်လေလို့ဒါလေးလေးလိုက်ဘဝခန္ဓာပေါ်မှာအပြည့်မြင်သွားတယ်တဲ့အဲ့ဒါကိုအာဇီနဝဉာဏ်ဘာညာအာဇီနဝဉာဏ်အဲ့ဒီညာယတ္တနာလေးဆိုရင်စိတ်ထဲမှာကြီးမွေသွားတယ်နာဝေဒကလာအိသယဒမိညာယပတ္တိအထနိဗ္ဗိတတိဒုက္ခေဧတမေကောဝိတုတိယသဗ္ဗေသင်္ခါရသင်္ခါရလို့ပြောလိုက်ရင်ဒီခန္ဓာကြီးကိုဉာဏ်နဲ့ကြည့်လိုက်ကြခန္ဓာကြီးကတကယ်တော့သင်္ခါရပဲမြင်နေရတဲ့အရာမရှိမှလည်းရတယ်သင်္ခါရပဲအဲ့တော့သက်ရှိသင်္ခါရပေါ့ဗျာဒီခန္ဓာကြီးကတော့ပြန်ပအရာဥပ္ပိကတော့သက်နဲ့သင်္ခါရအော်သင်္ခါရတရားကြီးအတော့ဆုံးတော့ပြည့်စည်ရတာလေဆိုပြီးတော့ဒီဘောမှာကြီးဝေသွားတယ်အဲ့ဒါကိုဗာပြောတယ်နိဗ္ဗိဒဉာဏ်အဲ့တော့ဘယဉာဏ်ရဲ့အာဒီနဝဉာဏ်ရဲ့နိဗ္ဗိဒဉာဏ်ရဲ့ဒါတွေကသဘောတရားအတူတူပဲဘယကကြောက်ကြအာဒီနဝကအပြစ်ဘုံမြင်တာအပြစ်ဘုံမြင်တော့လေနိဗ္ဗိဒကြီးဝေသွားတယ်သဘောတရားအတူတူပဲဘာကြောင့်ဖွဲ့ထားတာလဲဆိုရင်အနုအလတ်အရင်ဘုရားကအမှုစားပါအာရိယဝါကအလတ်စားနောက်ဆုံးပါလေနိဗ္ဗိဒါကအရင်သာတောနာရီတယောက်ကိုယ်ဝိမဲ့ဆိုတော့တခါလေသူ့ဆရာကကိုယ်ဝိပေးလိုက်နာမည်ကမောင်ပြားအဲ့တော့ကိုရင်မဝိတ္တိကသူ့ကိုမောင်ပြားမောင်ပြားလို့ခေါ်ကြကိုရင်ဝိလိုက်တော့ကိုရင်ပြားဒါနဲ့အသက်30ယောဂီဆိုတော့ယဟန်ခံလိုက်ကျောင်းသားတို့ကမောင်ပြားဦးရင်ဖြစ်တော့ဦးရင်ပြားယဟန်ကိုရင်ဖြစ်တော့ကိုရင်ပြားဦးရင်ဖြစ်တော့ဦးရင်ပြားနောက်စီသေးတယ်ဗျာကျောင်းသားလုံးကမောင်းပြားတယ်ကိုရင်ဖြစ်တော့ကိုရင်သားတယ်ယဟန်ဖြစ်တော့ယဟန်သားတယ်ကျောင်းယဟန်သားယဟန်သားတော့နည်းပြတော့ထင်ကြီးရယဟန်သားပဲမလဲပေါ့တကယ်ကြီးပြုတ်တယ်ဟာကိုတော့ယဟန်သားဖြစ်နေပြီလားနာမည်ကမောင်းပြားဆိုတော့ယဟန်ဖြစ်တော့ယဟန်သားဖြစ်သွား
အခုလည်းပဲတိုက်တယ်ဉာဏ်ကအတူတူပဲနော်မြင်ွေးတဲ့သဘောတရားလေးကိုအလူသားကိုဖယားအလတ်စားကိုအာရဏဝအရင်စားကိုမိမိတာကဲမြင်ွေးပြီဆိုတော့အိမ်ထဲမှာမြင်ွေးပြန်သွားကြကြောင်းသွားကြကြောင်းမှာမြင်ွေးအဲ့တော့မိမိပြီဆိုရင်ဒီကရုပ်ထက်တယ်မလားဒါတဘာဝပဲဒီနေရာမိမိရဲ့အချမ်းနေရာပါတယ်တချမ်းနေရာမိမိရဲ့တနေ့နေရာဆက်ပြီးတော့တော့ပါလေအခုလည်းပဲဒီသင်္ခါရကိုမိမိပြီမိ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 တော့လွတ်မြောက်အောင်ရုပ်ထက်တော့လေအဲ့ဒါကိုပါပြောတယ်မုံစီတူကမြတ်ညာလွတ်မြောက်ဖို့ရုပ်ထက်တယ်အော်လောကကြီးရေကြောက်စရာကောင်းပဲလူဘုံနဲ့ဒီတိုင်းပဲနတ်ဘုံနဲ့ဒီတိုင်းပဲဓမ္မဘုံနဲ့ဒီတိုင်းပဲသဗ္ဗောအတ္တိမိတောလောကောသဗ္ဗောလောကောပတုပိတောသဗ္ဗောပစ္စတိတောလောကောသဗ္ဗောလောကောပကံတိတောလောကောလောကတိတခုလုံးဟာအတ္တိတောတဟုံးဘုံနဲ့ပူလောင်နေလေလောကကြီးကိုညှိမွေးသွားပြီအဲ့လိုညှိမွေးလို့ငါရုပ်ဘက်မှာဖြစ်နေပြီတော့ကြိုးစားတယ်အဲ့ဒါကိုမုံစိတုခမရတာညံအဲ့ဒါနဘဘလောက်နဘခုနစ်နော်အဲ့ဒါပြီးတော့ပဋိသင်္ခာညံငါရုပ်ဘက်မှာဖြစ်နေနော်ငါရုပ်ဘက်မှာဖြစ်နေအာဇဘတိဘာလို့လဲဒီတရားတွေကိုလည်းငါပြီးစင်ကျင်ရမယ်ဘာတရားတွေလဲလက္ခဏာ၃ပါးအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့အဲ့ဒါလည်းစင်ကျင်လိုက်ပြီပဋိသင်္ခာညာအဲ့လိုစင်ကျင်လိုက်တဲ့အခါမှာသမာဓိရပြီးတော့သူ့ရဲ့စိတ်ကလေးဟာပြင်းငြိမ်သွားတယ်သင်္ခါရတရားတွေကိုဥပိ္ပခာရှုနိုင်သွားတယ်သင်္ခါရဥပ္ပေပါမနေရပြောပြီနောက်ကတရရှိရင်အဲ့ဒီတရလေးဟာဖြောက်ရရဒီဘက်ကသင်္ခါရဥပ္ပေကဥပ္ပေပါအဲ့ဒါကိုပြောလိုက်တော့သင်္ခါရဥပ္ပေခာနော်သင်္ခါရတရားတွေကိုဥပ္ပေခာရှုလိုက်သင်္ခါရတရားတွေမလိုလားတော့ရှိတော့တယ်လေကြီးသွားတယ်ကုန်တယ်လေဟာအဲ့ဒီတို့ရဲ့ဒီရွက်တွေပေါ့ဘာကြီးသွားကြလဲဆိုကန်းရှာမြက်ဒီသွားကြလေအခုကဲ့သို့ဤပညာကထွန်သာလေးတော့ပြန်လေလေရွက်သွားပြီဆိုရင်ကန်းပြဖို့ပဲတို့အဲ့ဒါကန်းရှာမြက်ကြီးကားဆိုတော့ပါဆိုအဲ့တော့ပြန်လေလေမျောသွားမျောညံမျောကန်းကရှာလို့မရမြဲတဲ့အခါမှာအဲ့ဒီတို့ဖမ်းခဲ့တဲ့နော်ဒီကံလွတ်လိုက်အဲ့ဒီဒီကံဒီကံရှာပြီငါတို့ဒီပေါ်ကိုနေခြင်းဘူးနော်ဆိုပြီးတော့ကံရှာမတွေ့တော့အဲ့ဒီလေပေါ်ပြန်လာပြီးတော့ရွက်တိုင်ပေါ်နာအဲ့တော့နေနေအမောပြီးတော့ထပ်ပြီးတော့ရှာပြန်လေအကယ်၍အဲ့ဒီဒီကံပြန်လာတော့ဘူးဆိုရင်ဩဒီကံသွားတဲ့ဘက်အဲ့ဒီအဲ့ဒီဘက်မှာကန်းစီတာပေးကြပြီလေအဲ့တော့ကန်းတွေ့ရင်တော့ပြန်သွားတယ်ကန်းမတွေ့ဘူးဆိုရင်လေဘောမှာပြန်လာတယ်လေဘူတန်ရုံနဲ့ရှိလို့မဟုတ်ဘူးဘာမတွေ့ဘူးအဲ့တော့ဘုရားအထုံးမြေရောဂီသမာဓိအားကောင်းတာဉာဏ်တွေကလည်းဖြတ်ရတာနိဗ္ဗာန်ကိုရှာပြီကြီးကကန်းရှာတယ်လို့ကြီးကတော့ပေါ့ဒီကကတ်ရှာတယ်လို့နိဗ္ဗာန်ကိုရှာပြီဒနာပါလေဒနာပါလေတိုင်းရဲ့နိဗ္ဗာန်ကပြည့်တော့ခန္ဓာကိုပြန်ရောက်တာဒါသင်္ခါရမို့လားခန္ဓာဒီပါလေသင်္ခါရသင်္ခါရလို့ပြောလိုက်တာနဲ့ဒီခန္ဓာကိုအာရုံပြုလိုက်ကြဟုတ်တယ်နဲ့သင်္ခါရဒီကိုဆိုလိုဘူးတယ်နဲ့သင်္ခါရပါအဲ့တော့ဒီကကတ်လိုက်ရှာကတ်တွေ့ရင်ပြေပေါ်ပြန်လာကမ္မတိနဲ့လေဘောပြတ်တာလေဘောချစ်လို့မဟုတ်ဘူးလေဘောတန်ရောက်ရင်ရှိလို့မဟုတ်ဘူးခရီးတယ်လေဘောချစ်လို့လည်းမဟုတ်ဘူး
ဘလို့မှကန်းရှာမရဘူးပြန်လာတယ်ဒီတန်ကိုရောက်ပြီဘုရားအထွေအထွေနဲ့ငါမိဘတွေရောမှမိဘတိုက်ရှာတယ်ကျိုးတော်မိဘကမတွေ့ဘူးအဲ့တော့ဒီကန်းပြန်လာတယ်သင်္ခါရတိုင်းနဲ့ဒီအပေါ်မှာသူတွေ့တာမရှိသေးလားမရှိတော့လေသင်္ခါရကိုမချစ်ဘူးမချစ်ဘူးအချိန်ရက်ခင်ဗျာနော်ပြန်ပြီးတော့လာရအဲ့တော့သင်္ခါရတရားတွေသူဟာဥပ္ပခာရှိနိုင်တယ်ဆိုတာနိဗ္ဗာန်ကိုရှာနေလို့နိဗ္ဗာန်ကိုလိုလားလို့နိဗ္ဗာန်ကိုတကယ်လိုလားလဲသင်္ခါရတရားတွေဥပ္ပခာရှိနိုင်တယ်ဒါကြောင့်ဒီခန္ဓာကိုအကြောက်ပြုပြီးတော့ချက်တာလည်းရှိဘူးမုန်းတာလည်းရှိဘူးဝမ်းတာလည်းရှိဘူးဝမ်းနေတာလည်းရှိတော့သူ့ရဲ့စိတ်ကလေးကကြီးငြိမ်သွားပြီပစ္စည်းတစ်ခုရတာလည်းတဘောကလည်းကြည့်တယ်ကိုကလည်းကြိုက်တယ်ဆိုရင်ဆက်လာပြီးပြောက်သွားပါလေဆိုရင်တခါတည်းဖုံးလေးဝယ်ချတဘောရှိတဲ့ဖုံးလေးဆိုရင်မရှိတော့ဘူးဆိုရင်ဖိတ်ကလေးဖြစ်သွားတဘောကြည့်ပြီးစိတ်ထဲမှာတော့တုန်တုန်နေတဘောကြည့်ဘူးဆိုဖြစ်ချင်ဖြစ်ပေါ်လာဘာကြောင့်လဲဒီဘောမှာတန်ဖို့သာနေမှာရှာနေတဲ့ယောဂီရတယ်ဒီသင်္ခါရကိုတန်ဖို့မချဘူးတန်ဖို့မှထားမှာချစ်ချင်လို့ဖြစ်တဲ့စီပေါ့ဒီပေါ်မှာသူဘာမှအခံလာတော့အဲ့ဒါသင်္ခါရိသိက္ခာယံအဲ့တော့ဉာဏ်ကဉာဏ်တလာပြီသမာဓိရတယ်အာကောင်းလာပြီဆိုတော့ခုနကန်းရှာနဲ့ကန်းကိုတွေ့ပြီဆိုတော့တစ်ခါလေးကြည့်လို့ရမယ်ပင်လေကြီးကိုတော့ပြည့်ပြီတော့ဟုတ်ပင်လေကြီးတတ်တာပဲဆိုပြီးတစ်ခါလေးကံမောတက်သွားတယ်ဒီတိုင်းရဲ့ယောဂီတရားအထုံအထုံအမပြရဲ့အကောညာလည်းထက်တယ်ဒီတော့နိဗ္ဗာန်ကိုရှာရင်းနဲ့ကံရှာနဲ့ကံရှာတယ်လို့နိဗ္ဗာန်ကိုရှာရင်းနဲ့နိဗ္ဗာန်နဲ့မြင်ပြီဆိုတော့သင်္ခါရရေမဲ့တော့နေတော့အဲ့ဒါအနုရောမဉာဏ်ပါဉာဏ်အနုရောမသင်္ခါရမနေရတော့မလို့နဲ့ဆိုင်တော့ဘူးသူကဘာမြင်သွားပြီကံကိုမြင်သွားပြီလေကံမြင်ပြီဆိုတော့တယ်လေကိုပြစ်သွားပြီပေါ့ဟုတ်လားခုလည်းပဲနေပါကုန်မြင်ပြီဆိုတော့သင်္ခါရကိုမေ့သွားပြီမနေရတော့အလူတော်မှညံအဲ့ဒါနောက်ဆုံးညံလေအဲ့ဒီညံလေးရဲ့ရရောတခါလေနေပါကုန်နိဗ္ဗာန်ကြီးတော့ကံပေါ်တက်လိုက်တယ်ကံပေါ်တက်လိုက်တော့သူဒီပင်လေကိုလက်ကြည့်တော့အခုလည်းပဲဒီတိုင်းပဲဒီဉာဏ်ရပ်ပြီးတဲ့တော့ဆက်ပြီးတော့သွားတော့ကံပေါ်တက်တော့နိဗ္ဗာန်ကံပေါ်တက်တော့အဲ့ဒီအချိန်မှာပုထုတဲ့အဲ့ကိုဖြတ်တော့လိုက်တယ်ဂုတ္တရုဉာဏ်အဲ့ဒီပုထုတဲ့အဲ့ကိုဖြတ်တော့လိုက်တော့အရိယာပုဂ္ဂိုလ်ဖြစ်သွားတယ်တော်ကြပါပြီမဲ့ရပ်သွားပြီကံပေါ်ရောက်သွားပြီအဲ့ဒါကိုမဲ့ညာအဲ့ဒီမဲ့ညာရောက်တော့အဲ့ဘုသူဉာဏ်လည်းကိုဖြတ်တော့ရတယ်အဲ့ဒါကိုပြောတယ်ကိုတေကုညာအဲ့ဒီညာမရောက်ခင်နိဗ္ဗာန်ကိုလှမ်းပြီးတော့မြင်တဲ့ဉာဏ်လေးပေါ့နော်အဝေးကနေလှမ်းပြီးတော့မြင်တဲ့ဉာဏ်လေးကိုအနုရောဟဉာဏ်လို့ခေါ်ပါလေညံနေမနဲ့ပါဆရာပါဗျာအဲ့ဒီညံနေစေပါရဖို့အတွက်ယောဂီတွေတရားအထုတ်နေကြတာအဲ့လိုအထုတ်ရင်အထုတ်ရင်းနဲ့သမာဓိရတယ်အကောင်းဆုံးညံတွေကလည်းသူရဲ့အလားနဲ့ဆိုရင်အခုလိုပြစင်ပြီးပြစင်ရရှိပါလိမ့်မယ်ညံစင်ပါလည်းပါဆရာပါဗျာကဲတရားသင်ကြလို့อิมารยาธรรมานุธรรมปฏิปติยาโอกันมุเตนิอิมารยาธรรมานุธรรมปฏิปติยาYeah.
Gloria.